မောင်းပြီးတော့တွားရတယ်ဒါပေမဲ့ဘယ်ရွာမဆိုဖုန်ကြီးเจ้าဆိုရင်အိုးအများအပြားဘလောက်တထေးလဲဆိုတာဖုန်ကြီးเจ้าဆိုရင်2ထမကသေးဘူး3ထမကသေးဘူး4ထမကသေးဘူးဟိုအရင်တော့ဆိုရင်အာနာယူတွေမတောင်းချမ်းခင်မှာဖုန်ကြီးเจ้าဆိုရင်3ရွာ4ရွာမှဖုန်ကြီးเจ้าတစ်ကြောင်စီးတယ်အခုအာနာစင်ပြန်တော့အုပ်ချုပ်တဲ့နိုင်ငံကဘယ်ရွာမဆိုဖုန်ကြီးเจ้าအသက်ပြန်နေကြတယ်ဒါပေမဲ့ပြည်သူလူထုအတွက်ဆိုဘာမှမသိဘူးစိတ်နာတယ်အဲ့ဒါအာနာစင်ကြောက်လားငါတို့စောက်တုံမကြတဲ့အတွက်ကြောင့်လားငါတို့စောက်တုံမကြတဲ့အတွက်ကြောင့်ပြည်သူလူထုတွေကအောင်းနောက်မတုံတဲ့အတွက်ကြောင့်ဂျင်းမိနေတာသုံးသပ်ပါโอเคအဲ့ကြောင့်မြန်မာပြည်ကြီးတိုးတက်အောင်စ조사မယ်ဆိုရင်ကိုယ့်ရဲ့စိတ်ဓာတ်ကိုအရင်တိုးတက်အောင်အရင်လုပ်ပြောင်းလဲပေးကြပါမမောကပြောပြတာနော်ကိုကသူများနိုင်ငံမှာသူကောင်းတဲ့အစိုးရတွေကဘယ်လိုမျိုးအုပ်ချုပ်လဲကောင်းတဲ့ခေါင်းဆောင်တွေကဘယ်လိုမျိုးအုပ်ချုပ်လဲပြည်သူလူထုအတွက်ဘယ်လိုမျိုးလုပ်ပေးလဲဆိုတာငါမြင်ရတယ်ငါတွေ့ရတယ်ငါခံစားတယ်ခုနေ့တန်းညတိုင်းငါပဲမှာပဲသွားအိုးဘာမှပူစရာမလိုနေရာတိုင်းမှာတာရတယ်ကွာအေဂျင့်တယ်ကွာနှံ့စင်းနေတာပဲဘာကြောင့်လဲအစိုးရကောင်းလို့ခေါင်းဆောင်ကောင်းလို့စာတင်ကျောင်းဆိုရင်လည်းအိုးဆေးလည်းစီးတယ်အနောက်လည်းစီးတယ်တောင်လည်းစီးတယ်မြောက်လည်းစီးတယ်ဆေးရုံဆိုရင်လည်းပဲဆေးရုံသွားခြင်းလေအစိုးရဆေးရုံဆိုရင်အများအပြားပတ်စံမကုန်ဘူးစာတင်ကျောင်းဆိုလည်းကလေးဆိုရင်လည်းပတ်စံကုန်စရာမလိုဘူးတကယ်ပြီးတော့အခုမမိုးကလေးသွားကြုံမယ်ဘတ်စကာတက်မယ်ကွာမမိုးရဲ့လူကြီးတွေပဲဘတ်စကာပိတ်စံပေးရတာနော်ကလေးတွေကျောင်းသားဆိုရင်ဘတ်စတက်တာ free ပဲဘာမှပေးစရာမလိုဘူးကုန်တိုက်မှာဆိုရင်ဘယ်လောက်တိုးတက်လဲဆိုတာပန်းသီးတွေအသီးတွေပေါ့နော်ပန်းသီးတွေလားဘာအသီးမဆိုသူတို့အလကားကလေးဆိုရင်သူတို့အလကားကျွေးတယ်သူတို့အကောင်လုံးစေးထားတယ်နောက်ပြီးတော့သူတို့တကားနဲ့ထားပြီးတော့ပတ်စံမရှိတဲ့ကလေးတွေပတ်စံမရှိတဲ့ကလေးမိဘတွေဆိုရင်အဲ့ဒီပန်းသီးတွေကိုယူပြီးတော့စားလို့ရတယ်ပတ်စံစီးတဲ့တွေဆိုရင်တော့သူတို့မဝယ်ဘူးသူတို့အလကားမစားဘူးသူတို့ဝယ်တယ်နေရာတိုင်းမှာစီးတယ်ဘလောက်တိုးတက်လဲသူများနိုင်ငံမှာအဲ့ဒါကိုယ်နိုင်ငံလဲသူများနိုင်ငံလိုမျိုးငြိမ်းချမ်းခြင်းနဲ့တာယာခြင်းနဲ့တိုးတက်ခြင်းနဲ့အဆင်ပြေခြင်းလို့ရှိရင်ကိုလှုပ်ပေးရမယ်အခုသူများလှုပ်နေတယ်အသက်ပေါင်းများစွာလဲပေးစားနေပြီနေ့တိုင်းညတိုင်းလဲလှုပ်နေတယ်တိုက်နေတယ်နော်အဲ့ဒါငါတို့ပြည်သူတွေလဲအားလုံးထားပြီးတော့ဝိုင်းပြီးတော့လှုပ်နော်ကိုနိုင်ငံလေးကိုလှုပ်ပေးအောင်မြင်လာပြီနော်အာနာယူတွေဒီလူရောက်မှတွေဒီတိုင်းပြည်တွေဆင်းရဲအောင်လုပ်နေတဲ့ဒီလူရောက်မှတွေကိုကြဆုံသွားပြီဆိုရင်ငါတို့ရဲ့နိုင်ငံကသူများနိုင်ငံလိုမျိုးတိုးတက်လာမယ်သူများနိုင်ငံကိုအားကြတယ်ကွာကိုနေချင်တယ်ကိုနိုင်ငံလဲကိုလှုပ်ပေးလို့ရတယ်ကိုနိုင်ငံကိုဘယ်လိုမျိုးလှုပ်ပေးရမလဲဆိုတာကိုနိုင်ငံဆင်းရဲအောင်လုပ်နေတဲ့ဒီအာနာယူကိုဗလဲအမြင့်ဖြတ်ရမယ်ကိုတိုက်ထောက်ရမယ်ကိုစင်လင်ရမယ်ဘယ်လိုမျိုးတိုက်ထောက်ရမလဲဆိုတာတိုက်တဲ့လူကိုကူညီထောက်ပံ့တိုက်တဲ့လူတွေကအကူညီလို့အပ်တယ်တိုက်တဲ့လူတွေကတော်လိုင်းပစ္စည်းလို့အပ်တယ်နော်သူတို့တွေကစစ်တိုက်ရတယ်သူတို့ငွေစားလို့မအားဘူးအဲကြောင့်စစ်တိုက်တဲ့လူကိုသူတို့လိုအပ်တဲ့ပစ္စည်းကိုကူညီပေးထောက်ပံ့ပေးရတဲ့နေနဲ့ပါဝင်တိုးတက်ချင်လို့စင်ပြောပြတာနော်